ဝက်ပေါက်ပါပြီသွားကြည့်မယ်သူ့ရဲ့မီးနေကန်လေးမီးနေကန်ဖွင့်ပါအောင်ဟဲ့15ကောင်ပေါက်တာဒါ2ကောင်ကြော့သွားနော်13ကောင်ရှင်းတာလိမ်မာလိုက်တာဟောဒါအမလေးဟုတ်နို့ခဲထားချက်ကျူးတန်းနဲ့နို့ခဲထားတာနို့ခဲရကွာသူ့အမေမကြီးကလည်းနို့ဓာတ်ထွက်တယ်